阿姐都端弄了，有没有？弄弄了。阿龙啥玩意儿？来，我把牛肋肉啥杯啥公杯压完了呀？来嘛，杯子杯子。我留的人太少了，没留的咯。阿龙们，星空那里也讲完了。哎，阿龙们，别啥玩意儿，来讲。Lê cô cô mà dạy lại bì nó cho nó lấy chi chú dù à lâu mà lê cô cô mà cho nó dạy lại bà bì Lát o sao bà bì One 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 down round over Sao bên lưu đà bì nó Sao bên lưu đà bì nó Hello bì Hello Hello Oh, ok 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 ok好的，接接着呢，托梦呢，阿边呢，过吧边，喏。阿哥，哎，那没有嘞，过。好。来，玩吗？来，玩吗？玩爸爸的，那猪娃娃呀，喏，那个嘞呀，牛嘞，啥味道？啥爸爸的呀，喏？玩爸爸，喏，哦，那猪娃娃。走。你要买啥的？好贵了。还有苹果奶油，兄弟。啥玩意？猪娃娃，牛嘞，啥味爸爸的？撸完没？撸完吗？撸完吗？那再包一遍。包那边，牛肉三分那龙包完了。包嘛那边。完都三分，拆吗？完都嘛。到底怎么？叫那那么包的？啊，平台木的边上边上来陪我呗，喏。有嘞，叫你呗，手机又塞那么啦，到点多呗，那用塞了听我们啦，是吧？几样没陪吧？喂，那过几下都过了。六万三百七万呗，有嘞三百吧？好的，打呗。到那边。你玩吗？玩吗？那不杀，那亲，你要不要他妈特别来玩的？好的，我也刚在玩玩呢。你玩吗？你玩吗？别呢？你玩吗？你玩吗？到那边呢？不来哇，咱叫凶他来搞。One three, sabe che ma, todo en toma le gano, se vi cura en tato ahora, ¿no? Che ya lo di jam di bau, ¿no? Che lo mía vale. Ahora ya, ¿no? Che, ¿qué es de ya, guay ya? Che ya, o con ya, limpia ni ya. Sabe che ma, three wa ma, miole sabe wa bia. Go le bia, no? One three wa. Sabe che ma bia, no? Tiena ne, tiena ne, ya ya, no? Todi sabe wa bia.
1 3 ပါကင်မရာတဲရိုက်ပြီးသားပါဆော်ဒစ်ဆာဘစ်လုံးစားပါပါတယ်2 3ပါအမှတ်တက်ပါတယ်ကျွန်တော်တို့3ပါပါ2 3ပါကြနော်အားလုံးပဲ၄ကုန်းကုန်းမှာရက်ထားပါနော်3 2 3ပါဗျ2 3ပါဟုတ်ပါဟုတ်ဟုတ်အော်အဲ့လိုကျေးဇူးပဲဒီကောင်ကမရတော့ပါဘူးနော်ရှစ်တက်လေးမှသွားပါမယ်ဝေးပါလေဗျဆာဘစ်ချိန်မှာ3 2ပါဒီကောင်ကပွဲလုံးစားနေတဲ့ဟာကိုသိတာတော်တော်ရတဲ့သူရတဲ့တိုင်းတာမရဘူးလေရတဲ့တိုင်းထားလို့မရဘူးလိုင်းကျလွားပဲရှင်လိုက်ရောက်ပါဟေးတက်ပါလေ။အဲမန်လေးသားတွေကတော့စီကန်းရှိသွားနဲ့အားပေးနေရဗျာနော်။တက်ပါလေဗျာ။မျိုးလေးကြောင်းနေရပဲ။ဆုံးကြီးကိုဆက်နိုင်မလားဆိုကြည့်ရမယ်ဗျာနော်။ဟုတ်တယ်နော်။မျိုးလေးတို့ဘက်ကတော့နှစ်မက်တာနဲ့ဥဆောင်နေဗျာ။ဟုတ်တယ်ကိုကြောင်ဝင်းပြည့်ရေလို့စောင်းတာလည်းမသိဘူးကျွန်တော်ကျွန်တော်တကယ်တကယ်မလွတ်နေတာဟုတ်တယ်ကိုဘိုးကြီးမင်္ဂလာပါဗျအားလုံးပဲနော်လမ်းကိုးစေပါမင်္ဂလာလေးအားလုံးမင်္ဂလာပါဗျနော်34 35လမ်းကိုးစေပါမှတ်တက်ပါလေမျိုးလေးတို့ fight 2ပါဗျဖြစ်သွားပြီဗျနော်မျိုးလေးရဲ့ဆယ်ချင်းနဲ့တူအမှတ်တမှတ်တက်တက်ပါဗျเสร็จ2บาเออก็ก้าวอยู่เนาะก้าวมาเลยเปียเนาะแกบลูจ่อพี่แล้วแล้งปิดตัวตะบอกจ่อ2 10บาเปีย2 10บา2 10บาละมัดช้อมมาบาเปีย2 10บาဟုတ်တယ်ဗျာเนาะမနေ့ရက်လဲအောက်ကနေလိုက်လာတော့ကျွန်တော်ကဟုတ်တယ်ဗျာကျောင်းသားရဲ့ခြေတော်ကလည်းတော်တော်ချိန်ကြီးပဲဗျအခုမှနော်ခုံတော့မှတွေ့ရတာချိန်တူပါဟုတ်မှုံနေဒီမြစ်ပြည့်ရဝင်ကြည့်လို့ရပါနော်39တို့အာကာတို့နော်ဟိုနေအာကာပြန်လို့ရှိပါတယ်7 2ပါကျောင်းပြောင်းနောက်တော့ထပ်ပေါက်တယ်ကနော်ကျောင်းပေါက်ခေါ်လာပါတယ်7 2ပါ7 2ပါเนาะငါမက်အတာနဲ့မျိုးလေးတို့ကဥဆောင်နေကြဟုတ်ကဲ့ပါလိုင်းပေါ်အားပေးလိုက်ရအောင်เนาะမန္တလေးသားတွေရောရန်ကုန်ရန်ကုန်သားတွေရောအားပေးမယ်เนาะဟုတ်ပြီဟုတ်ပြီကြာပါရဲ့ကြာပါဘေးထွက်လိုက်တာဟုတ်တပ်ပြင်းကြီးလည်းလည်းနေတယ်တောင်းတယ်ဟာကြောက်ဘူးဘာလို့ဘာမှကြောက်ရလုံးပြီးတာဝေးချိန်တော့ပါဗျ8 2ပါနော်10မှ2မှနဲ့ချိန်လာဗျာနော်မန်လေးသားတော့အားပြည့်လိုက်ရပါစောင်းနေလိုင်းပြောင်းပါနော်ထွက်လိုက်ပါဗျာပြီးတော့နော်လိုင်းကြပါတော့ပါတော့ပဲဘုတ်အိတ်ဘူးခွင့်ချိန်ပါပါဗျာနေကမ္ဘာလေးဘောနဲ့တရားနဲ့ဖမ်းပါ
ไปเปียเนาะพี่น้องไลฟ์จ่าบ่ล่ะท้องไล่ได้ป่าวไงหอดได้เปียเนาะดีกว่ามาเราซ้ําไปตะเกเลลุได้เปียเนาะအလုံးပဲမပြမဟုတ်ဟုတ်ကဲ့ပါအားပေးပါကိုကြိုက်တဲ့ကစားသမားကိုအားပေးလို့ရရနော်ကစားသမားတွေကို၄ယောက်လုံးမစင်းရပြီကြိုက်တဲ့ကစားသမားကိုအားပေးပါအိတ်တူးပါဗျအားရမမျိုးလေးစားပစ်တေးပါတယ်စားပစ်ချိန်မှာတူးအိတ်ပါဗျဟုတ်တယ်ကစားပစ်တော်တော်ကောင်းတယ်ဗျနော်ဒီသူ့ကွင်းနဲ့သူကအိမ်ကွင်းလိုဖြစ်နေရနော်မျိုးလေးကြောင်းလိုက်ရဒီကွင်းကအားပေးပါအဲ့ဒူစားပစ်ချိန်မှာမျိုးလေးစားပစ်ပါဗျပိုက်ငါးပေနှစ်ပါနော်ပါသားအောက်ခံပါဗျနော်ဟုတ်တယ်ဗျာနော်စားပစ်ကတော်တော်ကြောက်ဖို့စားပစ်ချိန်မှာတူးအိတ်ပါဗျတူးအိတ်ပါဗျအာရရရှာခိုင်းနေပြန်နော်ကောင်းပါလေဗျာလူလေးလေးစားပဲခါရကောင်းတယ်နော်အဲ့ဒူစားပဲချိန်မှာတူစားပဲချိန်မှာဗျာဒီလိုကောင်းပါလေကောင်းပါလေဘယ်လုံးอ่ะဟုတ်ကဲ့စားပဲကိုသူ့ကိုဒီထဲမှာအားပေးအောင်ကိုတောက်ကောင်းတယ်နော်ဟုတ်တယ်ကျွန်တော်တို့ကိုသူ့ကြီးလည်းအားပေးပါကဘလူးတတ်ထားတယ်ဗျာတော်တော်ကောင်းပါဗျာနော်ဆားပဲချိန်မှာတူးအိတ်ပါဗျာနော်ကြည်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နော်ကောင်းတယ်ဗျာပန်းထားတယ်ကိုတင်ကိုဗျာနော်အဝေးပဲပြင်းပြကိုယ်တိုင်းတက်သွားတာကတော့ဝေးတယ်ကနော်ဒါနဲ့ဘိုးဘိုးတူတပိယရန်ကောင်းတယ်ကနော်ဟုတ်တယ်ကိုတို့တော့နိုင်နော်တို့ကတို့ဒီအိမ်ခွဲကိုတို့ကတော်တော်ကြီးကိုပိုင်ပိုင်နေတယ်ကစားနေတယ်တော်တော်ကောင်းတယ်ဗျအဲနောက်ပိုင်းမျိုးလေးကြောင်းလိုက်တယ်လေနော်ရန်ကုန်မှာပွဲတွေတွေ့ရမှာပါနော်ကစားသမားတွေအကုန်လုံးစားလို့မသာဘူးဟုတ်ပါဘူးသူကကျွန်တော်လည်းခြေလုံးနာနေတော့သူကခက်လိုက်မခက်ပေးနိုင်ဘူးဖြစ်နေတယ်เนาะကျွန်တော်ကကိုတီကသိုးနဲ့ကျွန်တော်တို့ခိုင်းတော့တခါပြောမယ်เนาะတန်ဘောကပေါက်ဖို့မလို့ပေါက်ပေါက်ပါလို့မရပါဘူးကျွန်တော်တို့ကတဘိုးလဲကောင်းမှဖြစ်မှာပါကျွန်တော်ခက်ပြီဆိုရင်တော့ဒီတူးလုံးပေါအောင်ခက်မှာเนาะအဲ့တူးပါဘယ်မျိုးလဲစားမယ့်ကျွန်တော်ခက်ပေါက်တယ်ကကိုချင်းတော့မယ်เนาะ92ဟာ92ဟာဘယ်လိုလဲဒီပွဲမှာကြောင်းလို့လို့မရအောင်နော်စားပြီးတယောက်ထိုးပါတော့လှုပ်လှုပ်နေတာနော်ဒါလည်းညိမ့်ပေးပါစားပြီးထိုးကန်ဒီနော်ဘေးကမအော်ကြပါနဲ့ဒါရဲ့ play တောင်မကြားမှာသူတို့ကဒါရဲ့အော်တဲ့အတန်မကြားမှာဆိုတော့ပါတပီရာ29ပါဗျတော်သေးစားပဲပါဟုတ်တယ်ဗျမင်းကအဝေးကွင်းမှာတော့တော်သေးတော့နိုင်လားဗျဒါတော့ညုံလေးတွေအိမ်ကွင်းကောင်းတယ်ဗျာအမှတ်တက်ပါလေဗျ3နိုင်ပါတော်သေးစားပဲတော်စနေပေါ့ပါကြနော်တိုင်းပေါက်ခေါ်ထားပါလေဗျဒါသမိုက်တော့စိတ်အေးထားတာပဲဒါပေမဲ့သူတို့မှလည်းနော်ခဏကနည်းနည်းကြောက်သွားတော့လိုက်ရဖို့ပြန်ပြီးတော့စိတ်တည်ငြိမ်မှုသွားနဲ့လိုက်ပါပါအားမပြေဘူးအမတ်တွေအများကြီးကြတယ်လော်လားဟုတ်တယ်ဗျနော်ကိုလားကိုတော့အားပေးနေတာအားမမဖြစ်ဘူးဆိုတဲ့ကြောင်းတော့တော်တယ်ဟုတ်တယ်ဒီကခွင့်ရေးမနဲ့လိန်လာတယ်ကောင်းတယ်များကျိုးပါလေကန့်မဆောင်ဘူးတို့ကနိုင်3ပါဗျနိုင်3ပါဗျ
ตรีบาซาเบ้เฉิงมาเปาะเนี่ยตรีบาเอ่อกระดาษไม้เนี่ยชาพี่ท้วนเนี่ยเว้ยเนาะตอนนี้รู้สึกเลยแต่ว่าโหไปก็เลยไหลอ้าฤาเสร็จจริงเนี่ยย้ายจริงเนี่ยก้าวเนี่ยเว้ยเนาะมะเนี่ยสายย้ายตุ๊กเนี่ยตู่ตลอดแล้วตรีบาแล้วตรีแล่บาเปาะเนาะโหมะเสร็จมาเปาะเฮาเนี่ยมะเนี่ยเล้แม่ชิ้นแม่เนี่ยเฉิงพี่แล้วเนาะอเจ้งเนี่ยจี้อ่ะมะเนี่ยปวยปูก้าวดุโลเว้ย ทีนี้อ่ะซาเบ้เฉิงมาเปียเนาะเนี่ยตรีบาซาเบ้เฉิงมาเปียเนาะโหดิตอนนี้รู้ว่าบลาวอ่ะไม่ยောက်นี่เลยเนาะตรูอ่ะเฮ้ยไส้ได้ก็ไม่ปี้ไม่ชินซ้ําช่องแม่ไม่เกมไม่ชินซ้ําอ้าแม่ไม่เกมไม่ชินไลฟ์แม่ส่วนไส้ได้ตอนนี้รู้ยังก้าวมาเลยเอาแกเนี่ยเอาแกเนี่ยลาเลยเอาแกเนี่ย อ่าวีกระบาซาเบ้เฉิงมาแล้วโหทูอีวาโหทูก็တော့กะပြเลยเว้ยเนาะตอนนี้เฮ้ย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 เฮ้
70 ਮੋ ਨਾ 30 ਵਾ ਲੈ 3 ਵਾ ਮੈਂ ਖੱਟਾ ਰਿਆ ਕੋਚੇ ਨੇ ਨਾ 1 3 ਵਾ ਵਾਂ ਤਰੀ ਵੀ ਵਾਇਆ ਨਾ ਵਾਂ ਤਰੀ ਵਾਇਆ ਲੈ ਵਾਂ ਤਰੀ ਵਾ ਵਾਂ ਤਰੀ ਵਾ ਭਾਈ ਨੇ ਜਰਾ ਮਲੇ ਹੋਇਆ ਭਾਈ ਲੋ ਨਾਈ ਵਾ ਮਲੇ ਦੇਉ ਤਰੀ ਵਾਂ ਵਾ ਤਰੀ ਲੈ ਵਾਂ ਮਾ ਹੋਦੇ ਨਾ ਸਿਮਤ ਜੋ ਹੋਗੇ ਵਾ ਮੰਦਰੀ ਆਪੇ ਦੇ ਲੂ ਸੀ ਜਰਾ ਜੰਗੋਂ ਨਾਲ ਹੋਲੇ ਆਪੇ ਵਾ ਸੱਟ ਮੈਂ ਤੋਂ ਮੈਂ ਬਾਬਿਆ ਕਾਹ ਮਾਰੇ ਯਾਰ ਹੋ ਲੈ ਮੈਂ ਬਾਬਿਆ ਚਲੋ ပါလေးမှာစတက်မှတ်ပါလေးမှာစတက်မှတ်ပါမယ်ဒီပွဲကတော့ခုနှစ်မှတ်ကွာပါကောင်းတယ်ဗျာမျိုးလေးဖိုင်နာတော့စာပေထိုးတော့ကောင်းတယ်ဗျာနော်ဟုတ်တယ်ကွာ11 4ပါ ကွာတော့တော်ကောင်းတယ်ဗျာနော်မျိုးလေးစားပြီးထပ်ပါပါတယ်တွဲဖိုးပါဗျာတွဲဖိုးပါမကွေးကိုဖိလို့ရလားဆိုခက်မဲ့လို့ရှိမှရပါတယ်နော်ခံခက်ပေးမဲ့ကစားသမားရှိတယ်ဆိုအစီအပြေပါတယ်ဖိုးတွဲပါ โอเคပါအားပေးပါเนาะကစားသမားလေးယောက်လုံးမျိုးလေးចောင်းလိုက်ကပလူတော်တင်အားပေးပါဗျာเนาะကစားသမားလေးမင်းစနမှတ်ပါဗျာဟုတ်တယ်ရန်ကုန်ကဟုတ်တယ်ကိုပါရန်ကုန်သားကြီးလေးအားပေးပါဗျာเนาะမန္တလေးသားတွေကမန္တလေးကိုအားပေးသလိုကျွန်တော်မန္တလေးကျွန်တော်မန္တလေးဟုတ်ပါတယ်ဗျာမျိုးလေးမားပါဗျာเนาะဖိုက်တွဲပါ
တိုင်းမခေါ်တော့ပါလေဗျာနော်ဟုတ်တယ်နော်ရန်ကုန်သားတွေလည်းအားပေးကြပါဒီမှာတော့မသိဘူးပြရတော့ဒီဘုန်းကြီးကဝေးတော့တော့ဘုန်းကြီးတော့လည်းဝေးတော့ဒီနဲ့ပွားတယ်ဟယ်လိုအဲ့လိုလို့အဲ့ဘင်းနဲ့တိုင်းကလားသမားပါပြောဘေးကပြောလေဟုတ်တယ်ဘေးကမဆိုင်ဘူးဘေးကဆိုတော့ပေါင်းမွေတော့ဖိုက်တူပါဖိုက်တွဲပါမမ12မှာပါဗျာနော်ဟုတ်ကဲ့ပါနော်ညကြရင်အားရချင်းဖုံးဆက်လိုက်ပါနော်ဒီနဲ့ခတ်ချင်လဲဆိုတော့နော်အခုဒီအားပေးပါနော်ပေးပါဗျာနော်အခုဟုတ်ကဲ့မြ16မှတ်ပြည့်တယ်တော့ပါဗျာမင်းကိုယ်ကဒုက္ခလာပေးတယ်နားမှာငါတော့တိုက်လို့ကြည့်ဟုတ်ကဲ့ဖိုက်တွဲပါကောင်းတယ်ဗျာလုံးလေးပယ်နဲ့ပယ်လာညာနဲ့တင်တယ်ဗျာနော်ကံပြီဗျာတွဲဖိုက်ပါ12မှတ်9မှတ်ပါဗျာတွဲဖိုက်ဟုတ်တယ်နော်နှစ်ဖက်လုံးအားပေးလို့ရတယ်ဗျာဘာဖြစ်လို့လဲသူတို့ခတ်လို့ကိုယ်လည်းပွဲကောင်းကောင်းနဲ့ကြည့်ရတယ်ဟုတ်ပြီဗျာ။ဟောမယ်နော်။နော်။အတားလေးပဲလမ်းပြီးဖတ်လိုက်ရပါ။ဟုတ်တယ်ကိုပိုင်နော်အဲ့လိုဖြစ်ရမယ်။ရှုံးရှုံးနိုင်နိုင်နော်။ကစားသမားစိတ်တက်ပြည့်ရင်လည်းအားပေးကြပါ။ဒီပိုက်ရောက်ရှင်ဝါကနာရှင်နေညီကိုရနော်။တွဲဖိုက်ပါ။တွဲဖိုက်ပါ။ကောင်းတယ်ဗျာနော်ဒီပွဲကတော့နိုင်မြန်ကန်ကန်ပဲပဲနော်ဟုတ်တစ်ဖက်လုံးကောင်းတယ်ဗျာနော်ပထမပိုင်းမှာစာပိတ်လေးပေါက်သွားတော့အမှတ်တွေအရန်ပြလိုက်ရတယ်နော်စာပိတ်တာမပေးရဘူးဆိုရင်တော့အမှတ်တွေကဦးရင်ကိုရင်ကြည့်လို့ကောင်းပါပါအရန်ဒီထက်ပို့ပြီးတော့နော်လေသူ့ကွင်းနဲ့ခုလည်းကြည့်ကောင်းပါတယ်တော်တော်ကောင်းတယ်ဗျာနော်မနေ့ကတည်းကပို့ကောင်းလာဖြစ်ပါတော့ဒီကိုစီဒီကိုပဲနဲ့တိုးလို့ကိုစီဒီနဲ့ကြည့်ပါလေကောင်းပါလားဗျာနော်ကောင်းတာရဲ့ပြေကံမှုတော့ကောင်းတယ်ဗျာနော်ကောင်းတယ်ကောင်းတယ်ပါလေဒီကောင်းတယ်မင်းရဆိုင်အများကြီးကောင်းတယ်ဗျာနော်မင်းရအမှားများတယ်တွဲဖိုက်ပါတွဲဖိုက်ပါဗျာဖိုက်ဖိုက်တွဲပါစားပစ်ချိန်ပါဗျာနော်တော်စင်းစားပစ်ပါဟုတ်တယ်ဗျာကိုနေပြွေးတော်စင်းလည်းစားနေရဗျာနော်ဒီလိုတော့နိုင်သွားပါဗျာနော်ကိုကြိုက်တဲ့အပြီးမချင်းနိုင်ရှုံးကပြောလို့မရဘူးနော်ဖိုက်ကဲတော့သိစားပြပါဘောင်းနေလား11 12 5ပါ12 5ပါစနမ9မှတ်ပါဗျာကျောင်းတက်ရဲ့ဖိုက်တာတရားရဲ့ဘာနဲ့မှုကလဲကိုပိုင်ကြီးနေနော်အားပေးပါကိုအိုက်တော်တွေကိုအားပေးကြပါအမှန်ကတည်းကလမ်း90ပါပါနော်34 35လမ်း90ပါကောင်းတယ်ဗျာဆယ်သားတယ်ဟုတ်ကဲ့ပါဟုတ်ကဲ့နားလည်ဦးလေလွဲတယ်ဗျာနော်တော့ပါပါလေတတိ5ပါ3မှတ်5မှတ်ပါဗျာနော်မျိုးလေးတို့တမတ်ဆက်တက်ပါလေဗျာ3မှတ်5မှတ်ပါနော်မျိုးလေးတို့တမတ်ဆက်ပါဟောဒိုင်းအောင်ပြတာမဟုတ်ဘူးနော်ကျွန်တော်တို့ကစားသမားတွေပြတာပါနော်ဒိုင်းအောင်ကြည့်ကြည့်လဲကြည့်လို့ရတယ်နော်ဒိုင်းကတော့မြင်ရမှာပဲနော်နာမည်ခေါ်ပေးတယ်ချမ်းလေးဒီလေးနာမည်ခေါ်ပေးပါတယ်နော်အားလုံးကိုမြင်တဲ့ကောမန့်လေးတွေထပ်ပေးပါတယ်တက်ချင်းရခွားရောကောင်းရောဖကင်ရောသူ့ဘာသူလဲတိုင်တက်နိုင်တယ်တို့စသုံးမှတ်9မှတ်ပါဗျကိုပေါ်စာပေးလုံးလို့ပါလားမျိုးလေးစာပေးတော်လေးနော်34 35မှာပါနော်အားလုံးပဲဖိုက်ဖိုက်တာဒီပါရင်းစုဟဲ့ကျွန်တော်ကဒီပွဲတွေဘယ်ဘက်မှာအားပေးလို့နော်တစ်ဖက်လုံးအားပေးတယ်ကိုယ်ကကြည့်ချင်တဲ့ဂျီအဲ့တော့အမှတ်ပြတယ်ဆိုတော့စားပစ်ပေါက်လို့ဗျာနော်မျိုးလေးစားပစ်ဒီတကယ်အလုံးလို့ပါတယ်မင်းရနဲ့မတူပါဘူးနော်ဟုတ်ကဲ့ပါပုပ်ပုနာမည်ခေါ်ပေးရအောင်
fight tadi ba kaung na ja pose sa be kaung lo myo le lo pa ga de chin kaung chin ma so kaung la tu ya no tadi fight ba 3 mat 5 mat ba ya tadi fight ba ye ji ya ho ho ya ho ho tu ma kaung la ho de ma kaplu di pwe ma lo ni ya de tu ya kaung na ja to se phan na de chin de myo le mi do ma fight tadi ba sa be chin ma kaung la no fight tadi myo le sa be ma to se sa be ba chi lai long ba tadi fight ba ba no myo le sa be ba ဟုတ်တယ်16မှတ်ဂိမ်းပါဗျာဒီမှာเนาะနောက်ပွဲမရှိပါဘူးเนาะဒါဒီပွဲတည်းပါကောင်းပါတယ်ဖိုက်တတိပါတော်တဲ့ဟုတ်တယ်ဗျာเนาะကိုဝေလင်းရင်ရန်ကုန်မှာတည်လို့မရပါဘူးဗျာเนาะခလေးကစကုံးမှတ်ပါခလေးမှာပဲတက်တာပါเนาะဖိုက်တတိပါကောင်းလင်းနောက်ပွဲမရှိဘူးเนาะကောင်းပါဗျာကြောင်းလိုက်ဖိုက်ထောက်ကိုပြန်ဖမ်းလာတွေ့ရနော်တတိဖိုက်ပါစားပစ်ချိန်ပါဗျာဖိုက်ပါမျိုးလေးစားပစ်ပါတတိဖိုက်ပါနော်အမှတ်သွားတာပွာနေရပြန်နော်ဒီပွဲတော့ရန်ကုန်ဘက်ကနိုင်မို့အတွက်ဂျာလုံးတန်ဖိုက်ပါနော်ရန်ကုန်နိုင်မို့အတွက်80ရာခိုင်နှုန်းတော့ဖြစ်သွားပါပြီဟုတ်ပါတော့ပေးပေါချင်တယ်နေတော့ဟုတ်တယ်ဘိုက်ကပ်တော့နှစ်ပွဲပြည့်เนาะမျိုးလေးចောင်းတဲ့ကိုနိုင်ပါတယ်ဖိုက်တတိပါဖိုက်တတိစားပစ်ချိန်ပါမဟုတ်ကိုဝေလင်းအင်ဂျယ်မဟုတ်ဘူးသူတို့စကောညာရနောက်ကနေပြီးတော့လိုက်ပြီးတော့ရန်တန်းရန်ကုန်တိလိုက်မလောင်းပေးနိုင်တဲ့အတွက်သူတို့ကခက်လို့မရဘူးစာပစ်ချိန်ပါဗျလူလေးစာပစ်ပါ35ပါဗျ73မှတ်5မှတ်ပါ3မှတ်5မှတ်ပါလူလေးစာပစ်ပါကောင်းတယ်ဗျာလူလေးစာပစ်ပါနော်စားပစ်ချိန်ပါဗျတော်စင်းစားပစ်ပါ fight တတိပါဟုတ်ကဲ့ပါเนาะကပ်ပလူတို့အားပေးပါဗျတော်စင်းတို့ကောင်းတယ်ဗျမျိုးလေးဖမ်းတာတွေ့ရလူလေးစားပေးပါဗျ35ပါပိုင်းမြ5ပေးနှစ်ပါနော်ဘယ်လိုစားပေးဒီလုံးမလို့ဟုတ်တယ်ရုပ်သာတော့ကပ်တင်မြင်းမိလိုက်ဦးကြနော်စားပေးချိန်မှာတော်စင်းစားပေးပါဗျနော်5 30ပါ5 30ပါဟုတ်ကဲ့ပါဗျနင်းကြည့်ရတယ်နော်ဒီလေးငံကောင်အားပေးပါတော်ရအောင်တတိဖိုက်ပါဗျစားပစ်ချိန်မှာစတုံးမဲ့ငားမဲ့ပါတောင်းဆရာပွဲရှိရေနော်တောင်းဆရာစတင်နေတယ်ကျောင်းမှာဘာကြီးကပ်လို့လားအားကြီးကပ်လို့ကောင်းတယ်ဗျာတော်စင်ဖမ်းလာကောင်းပါလေဗျာနော်တော်စင်ခေါင်းလေးနဲ့တင်ထားလာဗျဒီဘက်ကအမကြီးမှကြီးလာတာတွေ့ရတယ်ကောင်းနေပြီလားလေဒါတော့ဒုံးကြီးဒုံးကြီးနော်ဒုံးကြီးဒါမင်းပြေးတာလည်းလက်နောက်ကွာတာပြစ်လိုက်တော့ဟေးကြားပါလေဗျစားပစ်ကလုံးစားပါပါပြီတော်တယ်စစ်တာဒီပါဘုန်းပါနေပြန်ပါလေဘယ်မှာကန်တာလဲတဲ့ဟုတ်ကဲ့ကန်တာမဟုတ်ပါဘူးเนาะခတ်တာပါညိုလေးတော့နန်း90တင်ကစားចောင်းလိုက်တယ်မှာပါဗျာเนาะနည်းတယ်ဗျာเนาะဟိုနေ့ကတပွဲခတ်ထားပါတယ်တုံးရင်းနိုင်ထားပါတယ်
ီနေ့ကတော့တော်ရင်လို့အမှတ်နိုင်နေဗျ။ဟေးဟေးကောင်းပါလေသာဝေးဟေးလူလေး7 30ပါအမှတ်ချင်းစီတက်လာတယ်ဗျာနော်7 30ပါလူလေးမားတယ်ဗျာ37 ပါဗျ37ပါ3မဲ9မဲပါရောက်ပွဲရမရှိပါဘူးเนาะဒီတွေပွဲပဲကျိုးထက်ရင်ဒီပွဲတော့လာလေစာပေထောက်သွားပါလေလားနော်ထောက်သွားတော့ကောင်းပါလားထောက်ရောက်သွားပါလေနော်ဟုတ်7မှာကောင်းပါလေဟုတ်7ပါဗျာနော်မျိုးလေးစာပေထိုးတာပြောကောင်းပါလေနော်ဟုတ်7ပါဗျာနော်မျိုးလေးစာပေနဲ့ဒီကွဲကအလုတ်လုတ်သွားတာတွေ့ရတယ်နော်ဟာ7ဟုတ်ပါ7ဟုတ်တော့ဒီကလုံးစတင်တက်တာတွေ့ရတယ်နော်7ဟုတ်ပါကျောင်းဆရာဝဲနောက်နှစ်မှာလေအချိန်ရကောင်းတယ်ဗျာမျိုးလေးစပစ်ကျောင်းဆရာ6လောက်ခွဲတာခက်လို့မရသေးဘူးကိုကြီးနော်အားလုံးသိပါတယ်ကျောင်းဆရာရဲ့ပလိတ်သက်ဆိုဟုတ်7ပါဗျာကြည့်တော့များပါတယ်ဘလောက်ကြည့်တော့တခြားပြချက်မသိပါဘူးနော်ဘေးကြီးတွေနဲ့နော်ကစားတဲ့လူတွေဟုတ်ပါဘူးဟုတ်ပါဘူးမျိုးလေးဆက်ရတယ်နော်7 ma yo le lo a tmin sa lama sat tin yashi wa la tui ya no white 7 ma white 7 ma white 7 ma ya no yin dia ma ba ma 7 point ma to ni sa ba ya ma ni ya de chee mya ya no7 point ပါ point 7ပါသာမေးချိန်ပါဗျ point 7ပါဟုတ်ညီလေး5ကနေနှစ်မှတ်တက်တာနော် point 7ပါ15မှတ်9မှတ်ပါ point 7ပါဝေးပါလေဗျကောင်းပါလေကောင်းတယ်ကွာမျိုးလေးတကယ်ကောင်းပါလေဗျာနော်ဘယ်နဲ့အောင်တင်သွားရနော်ဒီလုံးကြီးကြတော့ဟုတ်ပါတယ်ကိုရင်နော်အလောက်တော့ရှိမှာပါဒီနေ့လည်းကြီးကောင်းတယ်ဗျာနော်ဘလောက်ကြီးဘလောက်ရမသိတာ928သိန်းမင်းလေးသားရဲ့အားလာပေးရမှာနော်
ကျေးဇူးတင်ပါတယ်တော်တင်တို့နိုင်နေခြင်းနဲ့ဟုတ်တယ်ဗျကျွန်တော်ရန်ကုန်သားလေကျွန်တော်နိုင်နေခြင်းနဲ့ဗျနော်အားလုံးကျေးဇူးတင်ပါတယ်ဗျ